အီရန်နိုင်ငံဘက်တက်မြို့တော်လိုလူတွေပြောကြရင်စစ်နဲ့အကြမ်းဖက်တိုက်ခိုက်မှုတွေအသေးခံဘုံခွဲတိုက်ခိုက်မှုတွေနဲ့လူတွေသေဆုံးနေတဲ့နေရာလိုပဲအများကသိထားကြတာပါဒီလိုသတ်မှတ်ချက်တွေကိုပြောင်းလဲအောင်စူးစမ်းနေသူတွေအကြောင်းကိုတော့ရှရွန်ဘန်းရဲ့သတင်းပေးပို့ချက်ကိုကိုပန်းဒီကတင်ပြသွားပါမယ်ရှင်ဘက်ကရက်မြို့တော်ရဲ့တောက်ကြနေနေလေခဲမှာမော်တော်ဆိုင်ကယ်စီးသူတချို့ကစတန်အမျိုးမျိုးနဲ့စီးပြနေပါတယ်ဒီနေရာကတော့ဘက်ကရက်မြို့တော်ရဲ့ဆိုင်ကယ်စီးသမားတွေရဲ့ကဘာပါဒီလိုစိုက်ကစီးတဲ့အချိန်ကသူတို့အတွက်မြို့မှာအမဲကြုံနေရတဲ့လျှက်စင်မီပြက်တာဘုံခွဲတိုက်ခိုက်တာသူတို့အတွက်တန်ယူတည်ဆုံးတာတွေကိုမိသွားစေတဲ့တည်င်္ဂါလေးပါ။ဣရတ်ဟာဘလိုနေရာဆိုတာတည်သည့်သတ်မှတ်ချက်တွေကိုလည်းပြောင်းလဲတော့အောင်ကြိုးစားနေတဲ့နေရာဖြစ်ပါတယ်။ဣရတ်မှာလည်းဒီလိုမော်တော်ဆိုင်ကယ်တွေမော်တော်ဆိုင်ကယ်သမားတွေရှိတယ်ဆိုတာဥရောပနဲ့ကမ္ဘာကိုပြချင်ပါတယ်လို့ဘက်ဒက်မြို့တော်မော်တော်ဆိုင်ကယ်ကလပ်အကြီးကဲBella El Bardia ပြောပါတယ်ဆီယဘီလ်မာဟလာလ်အူလာဟီယာအီရတ်သားအချမ်းဖတ်မှုတွေကလွတ်မြောက်ခဲ့ရင်နိုင်ငံရဲ့တောင်ပိုင်းကနေမြောက်ပိုင်းအထိကီလိုမီတာ 4,000 ကျော်ကိုဖြတ်ပြီးစိုက်ကယ်စီးသွားခြင်းတယ်လို့လည်းသူကပြောပါတယ်တခြားနိုင်ငံကမော်တော်ဆိုင်ကယ်သမားတွေလိုလမ်းတွေပွင့်ပြီးလွတ်လွတ်လပ်လပ်စီးသွားနိုင်တဲ့အချိန်ကိုအီရတ်မော်တော်ဆိုင်ကယ်သမားတွေလည်းမျှော်လင့်နေကြပါတယ်